ကျွန်တော်ဒီနေ့ ສາໂດລີ້ຕະຄູ່ເພິ່ນປະຈາມາເມສາໂດລີ້ສູ່ເບິ່ງເຈົ້າເນາະຫນຫຼົງຕາດີກໍຫາລະຜິດຊິເດສາລີ້ຕະບົກວ່າເບເຈົ້າເປີ້ດອອກຈາຍລະບໍ່ໄດ້ຢູ່ເນາະທີນີ້ເດີ້ວ່າເຈົ້າເຮົາພຽນລີ້ມາໄລບຣີຫຼື່ໄລໄດ້ມາເປີ້ດລູແລ້ວສໍ ဒီလိုချင်းလာလေးသားနဲ့အချင်းဒါပေမဲ့တိန်တွေကဖုန်းနေတော့တိန်ဖုန်းပါလို့လောက်တာပါတော့ဒါကျွန်တော်အခုအတူတူလေးတော့ပြောပြမယ်ပြီးရင်ကျွန်တော်တို့သတင်းချုပ်မှာကျွန်တော်တို့သတင်းချုပ်ငယ်ငယ်တော့ဖြစ်ပြခဲ့တဲ့ဖြစ်ပြလေးတွေပြီးတော့ကျွန်တော်တို့မှာရှိတဲ့အမှတ်တရလေးတွေကိုအနေချင်းပြောကြမယ်အားလုံးအချိန်ကုန်ခဲ့ကတော့အားဖြင့်ဒီချိန်မှာဒါဆိုရင်အတူတူ ရှိနေရတဲ့အခြေအနေတွေအားလုံးချေမွေးကတော့အဖြစ်ကျွန်တော်စာတူတူလေးတွေကိုဖတ်ပြမယ်စာတူလေးတစ်ပုဒ်ရဲ့ရတဲ့ပုဒ်ရဲ့ပြီးတော့ကျွန်တော်အမှတ်တရလေးတွေကိုအနေချင်းပြောမယ်ကျွန်တော်လည်းသတင်းချုပ်မှာရှိတဲ့အမှတ်တရလေးတွေကိုအနေချင်းပြောကြပါမယ်ဟဲ့အားလုံး ကျွန်တော်ဒီနေ့ဒီတစ်ပတ်ကိုစာအုပ်မဆွေးနေဖြစ်တာကကျွန်တော်မှာဂျန်နဲ့အကြောင်းကိစ္စလေးရှင်းနေလို့ပါကျွန်တော်နောက်တစ်ပတ်ကိုဆွေးနေမှာပါကျွန်တော်ဒီနေ့ကျွန်တော်ပြောပါမယ်နောက်တစ်ပတ်အစီအစဉ်လေးမှာကျွန်တော်ဘာစာအုပ်လေးဆွေးနေကြမယ်ဆိုတော့ပါနော်ကျွန်တော်အခုဖတ်ပြမယ်စာလေးကနှလုံးသားအာဟာရဆိုတဲ့ယသဆာများတဲ့ကဆရာဖေမင်းရဲ့နှလုံးသားအာဟာရဆိုတဲ့ ยะตะสามยาเรก็บุตรโตยะตะสามสาเปนนี้ก็จะมาพัดแจกมาเลยไซโตเปนอธีกูเลยจนอเลนจ้องตาบัวรงก็ชิดแท้มาโบจะณีที่กองตะกองก็ไผ่กูละตีเนี่ยโทดิโทขันยะทะเพนาดิดอดาเลยถั่วดิดีแท้ขันยะคัดดิก็ သူတို့ဘာစော်ကားတာခံရလေခြင်းဟုတ်တနုံနုံတွေးကအဆက်ကြီးဆက်နေမိခြင်းဖြစ်သည်ဒီကောင်ကိုကလစားခြေလိုစိတ်တွေအလွန်အမင်းပြင်းထန်ထကြွနေသည်မနေ့ကျန်စပင်းတွေထားသည့်နေရာနားမှာဒီကောင်ကိုစောင့်ပြီးလဲအကြောင်းသိစေမည်ဟုကျွန်တော်ကြံစီသည်သို့သောအားကြောင့်မှမသိဒီကြံစီကို အဖွားနာနာကျွန်တော်ဖွင့်ပြောမိတယ်။အေယာမအမားပဲ။ထုံးစံတိုင်းတနာရီလောက်ကြာအောင်။ဩဝါဒစကားမွက်ကြတော့သည်။ဖွားကတကယ်ပင်စကားကြောရှည်လာသည်မြို့သူကြီးတယောက်ဖြစ်သည်။သူ့ဩဝါဒမှာစိတ်ညစ်စရာကောင်းတော့ရှည်လျားသည်။သူပြောသည့်အထက်မှာဒီကောင်ကိစ္စကိုစိတ်ထဲသလောက်ထည့်စရာမလိုဘူးသို့တော့အချက်တစ်ခု ပါတာတော့ကျွန်တော်အမှတ်ရတယ်။ကောင်းတာလို့ရင်ကောင်းတဲ့အကျိုးခံစားရမယ်။ကိုယ့်ရဲ့သူကဆိုပြီးဖွားမှာမြဲဒီစကားပဲပြောသည့်အကြောင်းကျွန်တော်ပြန်ပြောမိတယ်။သို့တော့တန်နိုင်တဲ့များရင်ရင်ကြီးကြီးကျွန်တော်ပြောခြင်းဖြစ်တယ်။ကျွန်တော်အမြဲတမ်းကောင်းတာတွေကြီးလုပ်သည့်အကြောင်းသို့တော့ဖြစ်လာတာတွေကအလကားဖွက်ကြားတွေကြီးဖြစ်သည့်အကြောင်းလဲပြောလိုက်တယ်။ကျွန်တော်တကယ်ပြောစင်က အလကားဖွက်ချဆိုသောစကားကိုတော့မသုံးပါကျွန်တော်ဘာပြောပြောအဖွားသဘောထားကပြောင်းလဲမသွားမင်းလုပ်တဲ့ကောင်းမှုတိုင်းဟာတနေ့ကြရင်မင်းစီကိုကောင်းတဲ့အကျိုးတည်ဆောင်လာလိမ့်မယ်လုံးသမျှမကောင်းမှုဟာလည်းမကောင်းတဲ့အကျိုးမင်းစီပြန်တည်လာမှာပဲကိုရေးပဲသူကဆိုသည်ဒီစကားတွေရဲ့အတိတ်ပဲနှစ်တာရာကိုကျွန်တော်ပြပြပြင်ပြင်သိမြင်ဖို့
Nippon Tongzhen ya, a chain you gay ya. D. Chain Nanaga, California Dine, Lazuna, his, she, the G. Hero, so shall ye gayama, shall ye. Engani, General Tusi, Doga, a chain covy, Yaza, Judy. General Dolly, Nanago, she bet the Kahawaga, Galatine Daloma, the Tajaja Wesavi, a thin tiny ra, do ya me pity. Pau Lu Seodo, Mapuya demi, now so cock. Nyaza sa Tussinga, a twijo, General Gonzo Mayani. Elinia, General Twaja dima. Gaya ne, a way laddie. Midazu Sato sanguinate cook chain. Nana to a tapio jone, General to a hamburger to cook, ma like. Himbori yaw lave, General Nene Baba Savi, Nana uji lado. ตุบ้ามาไม่ซาเตียตรีปิ่วมิปะกันเด้มาซาเสียริโกตุงเงยล้วยจีเนจนกู้ปะกันโกเบ้ชุ่ยไล่นานปะกันโกแล่อยู่ติอตารงโกติติลีเผ่ไปไล่ปีนอกปะกันโกตุ่ชิเปลี่ยนฉะไปติอตารงลีริโกคะยินเนตงตงยีโทบีปะเสดะคักๆเกๆแท้นี่ชาดอพอกูจีเยโฮอติกะผิยะตะคู่ ကျွန်တော်ပြေးတရီရကမျက်ရည်လဲလာသည်လွန်ခဲ့သောနှစ်ပေါင်း40အဲ့ဒီတော့ကကျွန်တော်ဇွဲမှာထိုင်တက်စချတိတ်ကလေးသမီးစားတိုင်းအဖွားကကျွန်တော်ဘက်ကကိုယူကအသားကိုကျွန်တော်စားနိုင်လောက်တည်အတုံးတည်လေးတွေဖြစ်အောင်ဖြင့်ပေးခဲ့သည်ဖြင့်ပေးဖဲ့ပေးသည်အဲ့ဒီတော့ကလုတ်ခဲ့သည့်အဖွားဤသူ့တစ်ပါးပေါ်ကောင်းခဲ့သောအမှုကနှစ်ပေါင်း40ကြာမှ တူညီစွာတုံ့ပြန်လာခဲ့ပါသည်။နာနာပြောတာအမှန်ပဲ။စိုက်သောအပင်၏အသီးကိုသာကျွန်တော်တို့ရိတ်သိမ်းခုဆိုရစဉ်ဖြစ်သည်။တင်ပြုသည့်ကောင်းသောအမှုတိုင်းသည်ကောင်းသောအကျိုးရလက်များဖြင့်တစ်နေ့တင့်ကြံပြန်လာပါလိမ့်မည်။ရှစ်တန်းတုံးကပူဇော်ခဲ့သူကိုဘာဖြစ်သွားပါသလဲ။ကိုယ်တန်းမှာပူဇော်နေသူနှင့်တွေ့သွားခဲ့ပါသည်။ဘူရင် Mike Potterly as a man sweat. ကိုပြုတ်တိကံကိုပြုတ်တဲ့ကံကောင်းရင်ကောင်းတဲ့အတိုင်းကိုစီုံပြန်လာတယ်ကိုပြုတ်တဲ့ကံဆိုရင်စိုးရတဲ့ကိုစီုံပြန်လာတယ်ဆိုတော့တဘောတရားကျွန်တော်ကိုပါရင်တဘောတရားဆက်ဆက်နေတာဒါကျွန်တော်တို့ဘောတရားကျွန်တော်မားနေကြုံတဲ့ကံအတူယူစရာသင်္ကန်းစာယူစရာပြုတ်ပြင်စရာကောင်းတယ်အကြောင်းအရာလေးတစ်ခုပါကျွန်တော်နှလုံးသားပါဟုတ်ကဲ့အခုကျွန်တော်ဆရာဇော်ကြီးရဲ့ လာပြီဘုံဆိုတဲ့ကြပြားလေးကိုကျွန်တော်ဖတ်ပြချင်ပါတယ်ဒီကြပြားလေးမပြခင်ကျွန်တော်တို့ဒီလိုလာပြညနေမှာကျွန်တော်ဟိုတစ်ခေါက်ကကြပြားလေးတစ်ခုကျွန်တော်ရွတ်ပြဘူးလေလာပြညတည်ရမှာပေါ့နော်အဲ့ဒီတော့ကလည်းကျွန်တော်တို့ဒီကိုကွန်မန့်နေတဲ့မှာပါမလားမသိဘူးကျွန်တော်ကျွန်တော်ပေးလိပေးတာမရှိပါဘူးကျွန်တော်ရဲ့ post တွေမှာလေကွန်မန့်တွေအဲ့ဒီနေရာကျွန်တော်အဲ့ကြပြားလေးရွတ်ပြီးတော့ကျွန်တော်ကွန်မန့်လေးတစ်ခုကွန်မန့်လေးတစ်ဖက်ပေးပြတယ်ကျွန်တော်တို့ငယ်တော့ဆိုရင်ဒီလိုလာပြညနေဆိုရင် ပြင်းနေထွက်ကြတယ်တကြီးရွယ်တွေစကားတွေပုံမြင်နေအောင်နားထောင်ကြတယ်နည်းနည်းလေးကြီးလာတော့တကယ်ချင်းနေတဲ့အတူတူစော့ကြတယ်တကယ်ချင်းနေပုံတွေလည်းညီကိုတွေစော့ကြတယ်ကိုမောင်နှမတွေစော့ကြတယ်ပြီးရင်အတော်တွေနဲ့အတူတူပြင်းရလာတွေစော့ကြတယ်တကယ်ကိုကျွန်တော်တို့ရဲ့ဂေဘွားတွေကအများကိုတန်ရှင်းစင်ကြယ်ပြီးတော့ချစ်စရာကောင်းတဲ့ဖြတ်တန်းမှုတွေကျွန်တော်တို့အားလုံးမှာကြုံတွေ့ဖို့ပါလိမ့်မယ်အဲ့တော
ဒီလိုအချိန်နေဆိုရင်ကျွန်တော်အိမ်ထဲမှာရှိမနေတော့ဘူးပြီးတော့ဒီလိုအချိန်ဒီလိုတတိယချုပ်မရောက်ခင်မှာကျွန်တော်တို့ရက်ဒီကျွန်တော်ဂျူပြီးတော့စီစဉ်ဆက်ကူတွေအဲကျွန်တော်တို့အမေတွေကဝယ်ပြီးတယ်ပြီးရအာဝါရှမ်းသားတွေကိုကိုလေးတွေကအာပြီးဖြတ်ပြီးတော့မှာအဲဒီကိုယ်လိုညှို့လို့ရတယ်တုံလေးတွေဖြောက်လုပ်ပေးထားတယ်အများကြီးပေါ့နော်ပြီးဒီဝင်းနေနားကြီးလည်းပါတယ်ပြီးရင်ကျွန်တော်ငယ်တ
ကြည့်လာတော့ခလေးနဲ့နဲ့မိလာတော့အိုက်ထဲကိုမီးလုံးလေးထည့်ပြီးထွက်ကြတယ်လေ။ပြီးရင်ကျွန်တော်အိမ်မှာအဲ့ဒါလေးကိုကျိုးလေးနဲ့ဆွဲပြီးတော့မှပြောင်းနိုင်လေးထည့်ပြီးလိုက်ထွန်းရတယ်။ရတာနည်းနည်းလေးကြီးလာတော့ခလေးနဲ့နဲ့မိလာတော့အိုက်ထဲကိုမီးလုံးလေးထည့်ပြီးထွက်ကြတယ်လေ။ပြီးရင်ငရဲမီးဟုတ်တယ်။တထမ်းမှာငရဲမီးဆိုတာပြီးရင်ကျွန်တော်ငရဲမီးဆိုတော့ကျွန်တော်ပြောင်းရည်တ
အဲတကယ်ကြီးနေတယောက်တယောက်ပျောက်နေတဲ့စကြအဲဒီအာလူပျောက်နေတဲ့ပြစ်ကြအဲ့ဒါကြီးအနေရောရှိတယ်ဒါပေမဲ့ကျွန်တော်တို့ပေါ်တော့ပြောစရာကောင်းတဲ့အခိုက်အတန့်လေးပေါ့နော်အဲ့လိုပြောရှင်းစရာကောင်းတဲ့အခိုက်အတန့်လေးကိုအားလုံးလည်းကျေမှုပါပါအားလုံးလည်းတတိယမယ်လို့ထင်ပါတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့အဲ့ဒီအရာတွေကတန်ဖိုးဘယ်လောက်ထားစရာကောင်းလဲဘယ်လောက်ထိတန်ဖိုးရှိသွားပြ
တက်လာမိတယ်။ပို့ပြီးတော့ခံစားမိလာမိတယ်။အဲ့ဒါကကျွန်တော်လုံသားကိုပြေးလိုက်တဲ့တဘာဝပြေးလိုက်တဲ့ရာသတစ်ခုလို့ကျွန်တော်ခံစားရပါတယ်။ဒီခက်ခဲတွေကကျွန်တော်မျှော်လင့်ထားတဲ့ခက်ခဲတွေမဟုတ်ဘူးဆိုတော့ကျွန်တော်တို့ကြော်လာမယ်။ဘာဖြစ်ဖြစ်ကြော်လာမှာပဲ။အဲ့တော့အကောင်းဆုံးကြော်လာကြရအောင်။ခုလာပြီဘုဆိုတဲ့ဖြားလေးရှိတယ အဲ့တော့ကျွန်တော်ဟိုတယ်မီးဝင်းရံလွတ်ကြတယ်ကျွန်တော်တို့ဟိုပလတ်စတစ်လေးနဲ့လုပ်တဲ့မီးဝင်းရံဒီလေးလွတ်ကြတယ်မီးဝင်းလေးကပုံတက်သွားပြီဆိုရင်တော်တော်ပျော်စရာကောင်းတဲ့ခိုက်တက်ပဲလူကြီးတွေကတော့ကြတယ်ဒီမုတ်ဘိုးတွေရတယ်ပြီးရင်ကျွန်တော်တို့မန္တလေးမှာဆိုတော့ကြောက်တော်ကြီးဝဲတို့ဘာလို့သွားကြတယ်ဖခင်တွေသွားတယ်အဲကျွန်တော်လည်းနည်းနည်းမှကြီးပြင်းခဲ့တော့ကျွန်တော်လည်းနည်းနည်းစူတောင်းပြီးဖခင်မှာမီးတွေသွားထွန်းကြတယ်အဲ့စူတော်ဝင်ပြောင်းမီးထွန်းရတဲ့မတရားလေးလေကျွန်တော်သတိရပါတယ်အားလုံးလည်းခုအိမ်ထဲမှာမီးရထွန်းနေကြလားအားလုံးမီးရထွန်းကြလားအိမ်ထဲမှာထူးထမ်းများပါပျော်ရွှင်စရာတင်ကြိုးလေးဖြစ်ပါစေ။ဒီလိုချင်းဆိုကျွန်တော်တို့စော့ကြရမှာလား။အားလုံးလေးအိမ်ထဲကအိမ်ထဲမှာမနေကြဘူးကျွန်တော်တငယ်ချင်းနဲ့ချိန်ပြီးတော့မှဆယ်မိလိုက်တိုင်းစော့တယ်။ရုပ်ရှင်ဖွက်တိုင်းနေစော့တယ်။ဘဝဖွက်ဒီဘဝဖွက်ရုပ်ရှင်တွေဖွက်ကြတယ်။ဖွက်ပြီးခုံကြတာလေ။ပြန်ဗေဒီဖွက်တိုင်းနေဆော့တယ်စကထာဖွက်တိုင်းနေဆော့တယ်နောက်တော့တပကံတပြီလုံးရှမ်းဆိုတဲ့အားလေးလीလာပြီးညောင်းရင်ညွန့်နဲ့ကျွန်တော်မြန်မာယူရစကထာလေးနောက်တော့တပကံတပြီလုံးရှမ်းခုတော့အေးလေးတယ်မယ်အဘိကျွန်တော်အခုကျွန်တော်ကဗျာတပုတ်ရွတ်မယ်တပုတ်ရွတ်လို့ကျွန်တော်ထပ်ပြီးတော့စိတ်ထဲမှာခံစားရနှစ်ပုတ်ရွတ်မယ်
ကျွတ်မဲ့ကြပြရဆရာဇော်ကြီးရဲ့ဆရာဇော်ကြီးရဲ့ကြပြလေးကိုကျွန်တော်ပြချင်ပါတယ်လာပြေခုံးဆိုတဲ့ကြပြလေးပါ ကျွန်တော်လေ့ကျင့်ကြပြပါမယ်လာပြေခုံးလာပြေ ဖြူလို့ဖွေးပါပြီငွေသွေးငွေစံတော်ကရွှေရံတော်ကြယ်ကလေးတွင်အာကာပြင်ကြယ်တရွေ့မှာလာတိမ်မွေ့စွာညီလာခံတော့သူ့တမန်ရောင်ကြီးအေးစီကတေးစိတ်ရွေယူသူဆက်တွင်ခြေရင်းမှာရုံဖြူစွတ်ကလေးစံဖို့တိဖိုးငယ်ဆိုလီရော့တလားနိုင်လို့ငေးမိရဲ့ ဒီတေအတန်တာလာကြီးတူစီအမှန်ပါရော့တင်စံသမာခြေရဟန်းကဲ့သို့လေဖြန်းရာဇော်ဖေးပြန်၍ဘုံဝီလျံချူချူတောက်ကပါရောက်ချင်ရာလေတဘုံစီတို့ရုံးခဲ့ပြီတကားမေတ္တာယူဝမဂဇင်းအတွဲခွနဲ့အမှတ်၄မတ်ထောက်ကူ၃၃မှာဆရာဆိုရေးခဲ့ပြန်ပါ အားလုံးဒီကလေးကိုဖတ်ပြီးတော့ထင်သားနိုင်ပါတယ်နောက်တစ်ခုကလက်ကပြားရေပုံကတွေးမိပါစားတဲ့ဒါလေးကတော့ခွန်အားဖြစ်စင်တဲ့ပုံကလေးလို့ခန်းစားပါတယ်ဗေဒါတဲ့ဗေဒါဒီချောင်းမှာအမြင်မွေအင်းငိမ့်တာညာမွေ့သည်မြပြန်တရားခံစရာအေးအတိုက်ခံနိုင်မအမွေ့ခံနိုင်မထိုးဝါကန်ဒီဆိုင်ဝဲတဲ့ ရွှေဘဲရန်စုံစံလမ်းမှာရမ်းတက်တယ်လေမွေးမလဲမဟုတ်ပါရိုးတန်ရှင်ပဲ့တင်ထက်ချောင်းရက်အေးရာစုံစံရလမ်းတကာမှာလမ်းမတာရှာကြတဆိုင်ဆိုင်ကဲနဲ့အတိုက်ကိုအကျိုးတွေ့ပါလို့အမွေတန်ခံနေကြတွေးမိပါစားတဲ့တက္ကသိုလ်အိုးဝေမဂဇင်းထောင်960ဒီကြပြားလေးကတော့အားလုံးသိပြီးသားဖြစ်ပါပါ တွေ့မိပါစားတဲ့အလုံးကျွန်တော်ဒီနေ့ကအချိန်လေးကိုငဲကွက်သွားဖြစ်ကျွန်တော်စာလေးတွေကိုကျွန်တော်နည်းနည်းပဲဖတ်ပြပေးပါတယ်ကြပြားလေးတွေကိုဖတ်ပြပေးပါတယ်အလုံးတရင်ကျွတ်ဒီရက်လေးမှာမိသားစုနဲ့ဖြစ်တယောက်တည်းဖြစ်ဖြစ်တပြောရှင်ရှင်ကြီးကြီးနုနုလေးကုန်ဆုံးပါစေစိတ်ကျင်တတ်ပါစေစိတ်ကျင်နှူးပါစေစိတ်ချမ်းသာပါစေ ပြန်ရရင်လည်းအများကြီးဖြစ်ပါစေပြီးတော့အခုလိုဖြစ်နေတဲ့အချိန်လေးအားလုံးလည်းကျွန်တော်တို့အားလုံးတူတူကကြော်လာနိုင်ပါစေလို့ကျွန်တော်ပြောချင်ပါတယ်ဒါဒီကိုကြည်လာတော့လေပါတယ်ကျေးဇူးများကြီးတင်ပါတယ်အဲ့ဒီကြပြားလေးကြိုက်တဲ့ရှင်ဟုတ်ကဲ့ရှင်းစီပါဗျာကျွန်တော်လည်းကြိုက်ပါတယ်ခွန်နိုင်ပါခင်ဗျာအားလုံးပဲမင်္ဂလာညချမ်းပါအားလုံးပြပြွှေရှင်ရှင်နဲ့ဒီညလည်းဖြတ်သန်းနိုင်ပါစေအားလုံး
see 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 go see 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 see